ကျွန်တော်ဆရာဝန်ဖြစ်ခါစအကျွဲတော့မှာတော့မှာအလုပ်နှစ်နှစ်သွားလုပ်ပေးရတယ်ခင်ဗျာ။ခင်ဗျာကဒီကိုတတ်ထားတဲ့ဆေးပညာနဲ့ဘာလို့မဆိုကိုဖြစ်ရှင်းနိုင်တယ်လို့ယုံကြည်နေရကျွဲပေါ့ဆရာဦးလေးပါတွေ့လေအခုကဒီမှာအဲ့တော့အခုကရန်ကုန်သွားရမယ်လိုက်ကူလို့ပြောပါမလားပြောတာမပြောတာခဏတောင်ဦးကြီးဝဲ ရန်ကုန်မှာလုပ်ပေးနိုင်တာတွေအများကြီးရှိတယ်မသေးခင်ကောင်းကောင်းနေသွားလို့ရတယ်ဦးကြီးဝဲဒီမှာလည်းကောင်းကောင်းနေရပါတယ်